အားလုံးမင်္ဂလာပါဒီနေ့ unboxing လုပ်မဲ့ဖုန်းလုံးရတော့ Oppo ရဲ့ mid-range ဈေးကွက်ကိုအသစ်ဝင်ရောက်လာတဲ့ A78 လေးကို unboxing လုပ်ပြီးကျွန်တော်တို့အတူတူကြည့်မှာဖြစ်ပါတယ် Oppo A78 ပါ RAM 8256GB ကို8သိန်းခွဲနဲ့ဝယ်ယူရရှိနိုင်မှာဖြစ်ပါတယ်ပုံမှန်တိုင်းမှာပဲကျွန်တော် 0.9 လောက်အထူရှိတဲ့ silicon ပါတယ်ထူးခြားတော့တာတစ်ခုအနေနဲ့ကကျွန်တော် matte finish ပုံစံမျိုးလုပ်ပေးထားတာဖြစ်တဲ့အတွက်သူ့ silicon လေးကလက်ရတော့မထင်တော့ဘူး Sin injector ပါမယ် user guide တွေပါမယ်ဒါကကျွန်တော် Oppo A78 လေးပါပေါ့နော်ကြည့်တော့မှကြည့်မယ်67 watt charging ကောင် type C ဂျိုးလေးပါမယ်ကျွန်တော် parent spec တွေကိုလည်းဒီမှာအသေးစိတ်ရေးပေးထားပါတယ်67 watt charging ကောင်ပါမယ်ဒါ Full HD Plus AMOLED display ဟိုမှာ screen size က 6.43 inch ရှိမယ် 90Hz refresh rate ပါမယ်ပေါ့နောက် RAM 8256လာမယ်နောက်တစ်ခုအနေနဲ့က speaker တွေက dual speaker ဖြစ်တဲ့အတွက်တော့ဒီ all round အနေနဲ့ perfect ဖြစ်တဲ့ဖုန်းတစ်လုံးလို့တော့ပြောလို့ရတယ်ကဲကျွန်တော်အဲ့တော့ဒီကောင်လေးကိုဖွင့်ကြည့်အောင်ပါဒါတော့ Oppo A78 လေးရဲ့ back ကပါတာနာ design ပါသူတို့အခေါ်ကတော့ diamond metric pattern ပေါ့နော် diamond metric design ဆိုပြီးတော့ဒါစိမ်ပုံစံအကွက်လေးကိုမှ match finish ပုံစံမျိုးလေးတော့လုပ်ပေးထားတယ်ပေါ့နောက်ချမ်းလေးကဒါတုံးတိန်ဒါလက်ရတော့မထင်ဘူးအဓိကသွားထားတဲ့ပုံစံ match finish ဆိုတာထက်ဒီ glossy နဲ့ matte finish ရောရာပုံစံလေးလို့ပြောရင်ပို့ပြီးတော့မှန်မယ် main camera အနေနဲ့ကတော့50 megapixel main camera ပါမယ်နောက်2 megapixel depth sensor ပါမယ်ပေါ့ဒီ8သိန်းခွဲဝန်းကျင်မှာ ultra wide မပါတာတော့သိမမိုက်ဘူးနောက်တစ်ခုအနေနဲ့ဒီဖုန်းရဲ့အထူဆိုရင် 7.99mm ပဲရှိပြီးတော့အလေးချိန်အနေနဲ့ကဒါ 180g ပဲဆိုတော့ပေါ့ပါပါကင်လို့ရတဲ့အနေအထားမှာရှိတယ်ပိုကောင်းတဲ့အတစ်ချက်ကလည်းဒီ screen size 6.43 ဆိုတာအရင်ကြီးတဲ့အထက်အရင်သေးတဲ့အထက်မှာမပါဘူး one hand သုံးမယ်ဟိဆိုရင်ကောင်းသုံးလို့ရတယ်ဒီဇိုင်းကတော့ကျွန်တော်မြင်တဲ့အတိုင်းပဲဒီ cover တော့ဒါ flat cover design ဒီရှေ့ရ product အနေနဲ့တော့ Corning Gorilla Glass 5ကိုသုံးပေးထားတယ်လို့တော့ဆိုထားတာကိုတွေ့ရတယ်အဲ့တော့ကျွန်တော်တို့အပေါ်ဘက်မှာတော့လုံးဝပြောင်ပေါ့နော်ဒီလုံးဝဒီအပေါ်ဘက်ချမ်းမှာဘာ design မှမပါဘဲနဲ့ plain လုပ်ပေးထားတယ်ဘေးဘက်မှာတော့ကျွန်တော်တို့ volume up down power button ပါမယ်ဒီအောက်မှာတော့ speaker ပါမယ်နောက် type C ပါမယ် mic ပါမယ်နောက်ထက်ကကျွန်တော် net board လေးတက်ပေးထားပါတယ်နောက်ဒီမဲ့ SIM slot လေးပါတာကိုတွေ့ရပါတယ် SIM slot ကတော့ 3 cut slot ပေါ့နော်ဒီအောက်ဘက်မှာကျွန်တော် memory card ဒီအပေါ်ဘက်မှာတော့ single 2 cut အဲ့တော့3ခုလုံးဂျိုင်တူထည့်သွင်းအသုံးပြုလို့ရတယ် IP54 water resistant ပါတာဖြစ်တဲ့အတွက်ဒီ SIM slot လေးရဲ့ဒီဘေးမှာဒီမဲ့ကျွန်တော် rubber seal လေးတွေထည့်ပေးထားတယ်ပေါ့နော်သူက IP rating က IP54 ထိပါတာကိုကျွန်တော်တို့သူ့ site မှာလည်းတရားဝင်ကြေညာပေးထားပါတယ်နော်ရဲ့စမ်းဆောင်ရည်ပိုင်းအတွက်ကတော့ဒါ Snapdragon 680ကိုပဲအသုံးပြုပေးထားတာဖြစ်ပါတယ်price to performance ကိုလိုချင်တဲ့သူပေါ့နော်ဒီချစ်သိန်းခွဲဝန်းကျင်မှာအရန် performance ကောင်းတယ်ဆိုတဲ့ဖုန်းကိုလိုချင်တဲ့သူတွေတက်ကတော့ဒီကောင်ကအရန်ကြီးအဆင်ပြေခြင်းမှအဆင်ပြေလိမ့်မယ် screen size အနေနဲ့က 6.43 inch ကို AMOLED display 90Hz refresh rate support ပေးသလို Full HD Plus resolution နဲ့ကြည့်ရမယ်ပန်ရှိုးလေးနဲ့လာပြီးတော့ selfie camera က8 megapixel selfie camera ပါဝင်ပါတယ်dual speaker ဖြစ်တာနဲ့ညီဒီ ear speaker ကနေပြီးတော့ပဲကျွန်တော်တို့အတန်ထွက်ပေးမှာပေါ့နော်နောက် battery 9000 mAh ကိုမှ67 watt နဲ့ဆိုသူတို့ပြောပုံအရာဆိုရင်တော့ဒါကျွန်တော်တို့9မိနစ်သွင်းတာနဲ့4နာရီလောက်ဖုန်းပြောလို့ရတယ်ပေါ့ဖုန်းကို 100% အားပြေးဖို့အတွက်က45မိနစ်ဆို46မိနစ်ဝန်းကျင်ပဲကြာမယ်လို့လဲဒါသူ့ရဲ့ site မှာညွှန်းထားတယ်ဒီဇိုင်းကတော့ဒီနောက်ကဖော်ထားတဲ့ shape design တွေကတော့တော့မိုက်ပါတယ်အပြင်မှာကြည့်ရင်တော့ပို့ပြီးတော့လှလိမ့်မယ်ဗျထိုင်ကြည့်နေတဲ့ဟိတ်ဆိုရင်နောက်ယောက်ျားလေးတွေကြိုက်တဲ့အယောင်တစ်ခုဖြစ်တဲ့ black color လေးထွက်တယ်ပေါ့နော်ဒါကတော့ယောက်ျားလေးကန်မိန်းကလေးကန်ဒီ green color ကတော့အဆင်ပြေပါလိမ့်မယ်အဲ့တော့ကျွန်တော်တို့ set up လေးလုပ်ကြည့်အောင် A78 ရဲ့ပိုကောင်းလာတဲ့အချက်ဒီထဲမှာ Inter Display Fingerprint ပါဝင်လာတာကလည်းပိုကောင်းလာတဲ့အချက်ဒီတွေကတစ်ခုဖြစ်ပါတယ်ဒါတော့ကျွန်တော်တို့ Oppo A78 ကိုမြင်တွေ့ရမယ့်အနေထားပေါ့နော် P brightness အနေနဲ့ကသူက600 nit အထိလိုပဲပြောတယ်ဒါပေမဲ့ AMOLED ဖြစ်တာနဲ့အညီကျွန်တော်တို့နေရောင်ထဲမှာပဲဖြစ်ဖြစ်အလင်းထဲနေရာပဲမှာပဲဖြစ်ဖြစ်ကြည့်မယ်ဟိဆိုရင်သူ့ရဲ့ brightness ကကြည့်လို့လုံလောက်တဲ့အနေထားမှာရှိတယ်ပိုပြီးတော့မိုက်တာတော့ AMOLED ဖြစ်သွားတဲ့အညီ color တွေဟာပိုပြီးတော့ saturated ဖြစ်တဲ့ color တွေကိုကျွန်တော်တို့မြင်တွေ့ခံစားရတယ်ပေါ့ဗျာ screen refresh rate ကကျွန်တော်တို့ height မှာထားတဲ့ဟိဆိုရင်တော့ 90Hz နဲ့အလုံးလုံးပဲပေါ့နော်ဒီ standard မှာထားတဲ့ဟိဆိုရင်တော့16Hz နဲ့အလုပ်လုပ်မယ်ဒါပေမဲ့သူက adaptive စင်တော့မပါဘူးပေါ့နော်60 90ကိုတော့လိုသလိုမချိန်ပေးဘူးဗျသူက90ဆို90ထားဒါမှမဟုတ် 16Hz ဆို 16Hz ထားပြီးတော့ကျွန်တော်တို့သုံးရမှာဖြစ်ပါတယ် Oppo A78 မှာ AMOLED display အသုံးပြုထားတာနဲ့အညီ always on display ရလဲကျွန်တော်တို့
ဖွင့်ပြီးတော့ဒါသုံးလို့ရတယ်ပေါ့နော်ဒီ always on display လေးနောက်ပုံမှန်တဲ့ကျွန်တော်တို့ power saving နဲ့သုံးပါလား schedule လာတာမှာ all day လုံး always on display လုံးပါလားဆိုပြီးတော့လည်း choice လုပ်ပြီးရွေးလို့ရတယ်အဲ့တော့ always on display ပါတော့တော်တော်များများလည်းအခုနောက်ပိုင်းကalways on display ပါရင်သုံးချင်တာပေါ့နော်ဒီလိုလေးထားပြီးတော့ကျွန်တော်တို့သုံးလို့ရပါတယ်ပုံတွေအများကြီးတော့ဒီမဲ့ရွေးလို့ရတာမတွေ့သေးဘူးနောက် software update မှာတော့အဲ့လိုမျိုး choice တွေရွေးလို့ရတာလည်းပါကောင်းပါလာနိုင်ပါတယ် Color OS 13.1 ကိုကျွန်တော်တို့သုံးရမယ် Oppo A78 storage ကကျွန်တော်ဒီမှာ256ပေါ့နောက် Qualcomm Snapdragon 680 octa-core CPU ကိုသုံးပေးထားတယ် 6.43 inch battery 5000 mAh 8GB RAM ကိုမှကျွန်တော် memory extension ကဒီမှာ 4GB ဒါဒီမဲ့ဆွဲရမှာပေါ့နော် 6GB 8GB ထိတိုးလို့ရတယ်အဲ့လိုတိုးပြီးတော့ကျွန်တော် review တော့တစ်ချက်ဖြစ်မယ်เนาะ restart မလုပ်သေးဘူးပေါ့နော်လာချင်း default အနေနဲ့တော့ 4GB ထိပဲ memory extension ကိုတိုးပေးထားတာတွေ့ရမယ် selfie camera 8 megapixel main camera ကတော့ 15 megapixel ရယ်2 megapixel ရယ် Android version 13ပေါ့အဲ့တော့A series ထဲမှာတော့လုံးဝမိုက်တယ်လို့ပြောလို့ရတယ်ဈေးကတော့လောလောဆယ်ဖြစ်ပျက်နေတဲ့ငွေဈေးတွေကတော့8သိန်းခွဲဆိုတာကတော့ B2B ကြိုက်တယ်ဟိတ်ဆိုတော့တန်ချင်မှတန်လိမ့်မယ်ပေါ့ဗျာဒါပေမဲ့ကျွန်တော်ကတော့ပုံမှန်ဖုန်းကင်မယ် Oppo fan အနေနဲ့ဆိုရင်တော့သဘောကျလိမ့်မယ်ဗျညနေလေးကြီးများမယ်ဆိုရင်တော့ဒီ display ရဲ့ချင်းတွေကတော့ထူသေးတယ်ပေါ့နော်ဒါ8သိန်းခွဲပေးလာပြီဆိုတဲ့အနေအထားတစ်ခုမှတချို့တရုတ်ဖုန်းတွေက cap တွေနဲ့လာတယ်ပေါ့ဗျာဒါကတော့ official အလုံးတွေထဲမှာဆိုရင်လေ Honor 8H9A လားအဲ့ကောင်ဆိုရင် cap နဲ့ရနေပြီပေါ့နော်ဒီကောင်ကတော့ဒီချင်းလေးတွေပါဇက်လေးတွေနည်းနည်းလေးထူတယ်ဆိုတဲ့အနေအထားမှာရှိပါသေးတယ်ကင်မရာလေးနည်းနည်းကြည့်မယ်ပေါ့နော်ကင်မရာဘယ်လိုအနေအထားရှိတော့night move ပါမယ်ဗီဒီယိုကတော့ 1080p ပဲရလိမ့်မယ်ဗျကျွန်တော်သိသလောက် Snapdragon 680ရလဲ 4K ရတာမရှိဘူးပေါ့နော်နောက် photo portrait ပါမယ်မိုးမှာတော့ကျွန်တော်တို့ pro move ပါမယ်နောက် extra HD ပေါ့နော် extra HD နဲ့ရိုက်ချင်တယ်ဆိုလဲဒါ extra HD ဆိုရင်သူက108 megapixel နဲ့ software နဲ့လုပ်ပေးတယ်လို့တော့ပြောတယ်ဗျသူ website မှာတော့နောက် panorama မှုပါမယ် slow mo timeless dual view video ပါတယ်အဲ့ဒါကတော့ blog ရိုက်ချင်တဲ့လူတွေဆိုပို့ကြိုက်လိမ့်မယ်ကျွန်တော် dual view video ကဒီလိုပေါ့ဗျာ main camera ရယ် shake camera ရယ်ကိုပြိုင်တူရိုက်တာပေါ့နော် main camera နဲ့ selfie camera ကိုပြိုင်တူရိုက်လို့ရတယ်အဲ့တော့blog တွေပါတယ်ရိုက်တဲ့သူဆိုရင်ပို့ပြီးတော့ဒါအဆင်ပြေလိမ့်မယ်နောက် test scanner ပါမယ် sticker တွေပါမယ်ပေါ့အဲ့တော့ဒါပဲပေါ့နော်အဲ့တော့ရတဲ့ရုပ်ထွက်အနေထားကတော့ကျွန်တော်တို့ဒီမှာပုံလေးတွေအနည်းငယ်ထည့်ပေးလိုက်မယ် A78 နဲ့ရိုက်တဲ့ရုပ်ထွက်အနေထားလေးတွေပါ color အနေထားကတော့ကျွန်တော်တို့ဒီ vivid ဖြစ်တဲ့ color ကိုရတာကိုတွေ့ရပါတယ်ပုံထွက်အနေထားအဆင်ပြေတယ် portrait မှုတွေရိုက်တဲ့နေရာမှာလည်းကောင်းကောင်းရိုက်လို့ရတာတွေ့ရတယ်ဒီ selfie camera က8 megapixel ပဲပါတယ်ဆိုပေမဲ့ Oppo ရဲ့ထုံးစံတိုင်းတော့ရိုက်ပြီးရင်တခါတည်းလှနေအောင်ပြင်ပေးတာကိုတွေ့ရပါတယ် against the light အနေထားမှာတော့ပုံမှန်ပဲပေါ့နော်အရင်တော့မကောင်းဆိုပေမဲ့လက်ခံလို့ရတဲ့အနေထားမှာတော့ရှိတယ်ကျွန်တော်သဘောကျဆုံးကတော့ 2H နဲ့ရိုက်တဲ့ photo တွေပေါ့နော် 2H နဲ့ရိုက်တဲ့နေရာမှာရတဲ့ဒီ crop ပြီးထွက်လာတဲ့ပုံတွေကတော်တော် detail ရပြီးတော့ကောင်းတာကိုတွေ့ရပါတယ်ဒီမှာလည်းကျွန်တော်တို့ရတဲ့ပုံရဲ့အနေအထားတွေကိုနမူနာကြည့်လို့ရအောင်ထည့်ပြီးထားပါတယ်ကျွန်တော်အတန်လေးအရင်နားထောင်ကြည့်အောင်ပေါ့နော်အတန်ကတော့ကျွန်တော်တို့ဒီမှာမြင်တဲ့အတိုင်းပဲပေါ့နော်သူက 200% ထိမြင့်လို့ရတယ်ပေါ့နော်ဒါနောက်ပိုင်းမှာပါလာတဲ့ဒါ Oppo ရဲ့feature တစ်ခုလို့ပြောလို့ရတယ်ပေါ့နော်ထားပါလောလောဆယ်ကျွန်တော်တို့100% နဲ့ပဲနားထောင်အောင်ပါเนาะကျွန်တော် speaker ကတော့dual speaker ဖြစ်သွားတယ်ပေါ့နော်ကျွန်တော်ဒီကတစ်လုံးလာမယ်ဒီကတစ်လုံးဒီအပေါ်က earpiece ကပါအတန်ထွက်ပေးမယ်ပေါ့နော်အဲ့တော့မိုက်တယ်အဲ့ကြောင့်ဒီပဲဒီကနေထွက်မယ်ပေါ့နော်အပြင်ဒီကထွက်မယ်ကျဲတာကတော့ဒီအောက် speaker ပို့ပြီးတော့အတန်ကျဲတယ်ဒါပေမဲ့နားထောင်ရတာတော့A series ထဲမှာတော်တော်မိုက်တဲ့ထဲမှာပါပါတယ်အတန်လည်းတော်တော်ကျဲတယ်နားထောင်ကြည့်လိုက်ပါ
ဒါကတော့ကျွန်တော်တို့မြင်တွေ့ခဲ့ရတာသူ့ရဲ့ speaker ရဲ့အသံပေါ့နော်တော်အသံကြဲကြဲဆူဆူကိုကြားရတာမြင်တွေ့ရပါမယ် dual speaker ပါလာတာဖြစ်တဲ့အတွက်ကတော့တော်မိုက်တယ်အဲ့တော့Oppo ဖုန်းတွေအသံတိုးရထင်တော့လုံးဝမတိုးတော့ဘူးเนาะလုံးဝ special အသံကြီးကိုကြားရပါတယ်ကဲနောက်ခုကတော့ကျွန်တော်ရုပ်ထွက်ကာလာပေါ့ရုပ်ထွက်ကာလာကလည်းကျွန်တော်တို့အများကြီးမျှော်လင့်လို့ရပါတယ်သူ AMOLED display ကတော်ကိုဒါအဆင်ပြေနဲ့ရုပ်ထွက်ရတာကိုကျွန်တော်တို့တွေ့ရတယ် color saturation တွေ brightness တွေကလုံလောက်တယ်ပေါ့ဗျာဒီမှာတော့ကျွန်တော်လုံးဝ share display ဘိုင်းအနေနဲ့ကတော့ကျွန်တော်တို့သဘောကျပါတယ်အဲ့တော့ရုပ်ထွက်အနေထားကိုယ့်နဲ့ကိုဟိုကြီးတိုင်အောင်ပေါ့နော်အဲ့တော့ကျွန်တော်တို့အားလုံးမြင်တွေ့ခဲ့တဲ့အတိုင်းပါပဲเนาะသူ့ရဲ့အတန်ရုပ်ထွက်အနေထားနောက် speaker တွေကတော့တော်အဆင်ပြေတယ်လို့ပြောလို့ရပါတယ်ဒီ680မှာရတဲ့ gaming setting ဆိုတာထက် mobile legend ဆိုရင်တော့ကျွန်တော်စိတ်ထင်တာတော့ air ထွားတော့ရပါလိမ့်မယ်ဂျိုင်ရိုလည်းပါတယ်ပြောတယ်ပေါ့လားဘာလားတော့ကျွန်တော်မသိဘူးအဲ့ဒါတော့ဒီကောင်တော့တစ်ချက်ဝင်ကြည့်ပေးမယ်ပေါ့နော်ဒါပေမဲ့ဒီကောင်တော့ကျွန်တော်အရင် game heavy ဆော့မယ်ဟိဆိုရင်တော့PUBG ဆော့ဖို့ဟိဆိုရင်တော့အားမပေးဘူးပုံမှန် daily usage ဘာညာသုံးတာကတော့ Snapdragon 680ရဲ့ power consumption ဘာညာ AC အဆင်ပြေတယ်အဓိကကဗျာ Snapdragon 680ကျွန်တော်တို့မြင်တွေ့ဘူးတဲ့ကောင်တွေကကြတော့graphic ဆိုလဲ graphic တွေကအမြင်မရဘူးမီတွေဆိုရင်လည်းဒီ680နဲ့လာပြီးဟိဆိုရင်ဟိုကမပါဘူးဖြစ်တတ်တယ်ဗျာ gyro တွေဘာတွေမပါတာဖြစ်တတ်တယ်ပေါ့နော်ဒီကောင်တော့သူ့ရဲ့ကျွန်တော်ဒီ spec တွေပေါ့နော်ဝင်ဖက်ကြီးရဲ့အနေထားမှာဘာတွေတွေ့တော့ဆိုတော့ gyro sensor လည်းပါတယ်လို့ပြောတယ်ကျွန်တော် mobile legend ဆော့မယ်ဟိဆိုရင်တော့သူက graphic ကို ultra တိပွင့်ပါတယ် refresh rate ကလည်း high အထိရပါတယ်ဒါကတော့ကျွန်တော် Snapdragon 680ရဲ့ထုံးစံတိုင်းပေါ့နော် Snapdragon 680ပါတယ်ဖုန်းတွေဆိုမွန်တွန်ကဒီ ultra ပွင့်နေပါပြီပေါ့နော်အမြင်နဲ့ကျွန်တော်ဒါကတော့ဒီ Snapdragon 680သုံးထားတဲ့ A78 ရဲ့ PUBG graphic setting ပေါ့ဒီ680ရဲ့အားအနည်းဆုံးချက်ကဘာလဲဆိုတော့ဒီ PUBG ဆော့မဲ့သူတွေအတွက်ဆိုရင် graphic အမြင့်နေမရပါဘူးဒီမဲ့ကြည့်လိုက်ပါကျွန်တော် smooth ဆိုရင် high အထိပဲရမယ်balance ဆိုရင်ကျွန်တော်တို့ medium ရမယ် HD တောင်မပွင့်ဘူးပေါ့ဗျာအဲ့တော့ကျွန်တော်တို့ကဆော့ကျင်တဲ့ balance medium နဲ့ဆော့နိုင်တယ် smooth high လောက်နဲ့ဆော့နိုင်တဲ့သူဆိုရင်တော့ okay မယ်ထူးခြားတာတစ်ခုကသူ့ gyro အရင်ပေါ့တော့ကျွန်တော်စမ်းမှုတဲ့ Snapdragon 680ထဲမှာသူ့ gyro တော်တော်ပေါ့တယ်လို့ပြောလို့ရပါတယ်အဲ့တော့ graphic အမြင့်မရလေဆော့ကျင်တဲ့ဟိတ်ဆိုရင်တော့အဆင်ပြေတယ်ဗျတက်လား gyro အရင်ပေါ့တယ်အဲ့တော့အဓိကပြဿနာကgyro လေးပေါ့တာဖြစ်တဲ့အတွက်ကတော့ကိုကဒီကောင် graphic နဲ့ဟို FPS တွေအများမဟုတ်ဘဲနဲ့ဆော့ကျင်တဲ့ smooth high နဲ့ဆိုရင်ကောင်းဆော့လို့ရတယ်ဗျာဒီ Snapdragon 680ဘာလို့ gyro တော်တော်ပေါ့တယ်နောက်ဆုံးအနေနဲ့ကဒီနေ့ unboxing လုပ်ခဲ့တဲ့ Oppo A78 လေးရဲ့ unboxing video first impression အနေနဲ့ပြောပြရမယ်ဆိုရင်ဒီကောင်းရဲ့ဒါ big quality အသားနာအားလုံးမြင်တဲ့အတိုင်းတော်တော်မိုက်တယ်
ပုံမှန် P2B မကြည့်ရသူတယောက်အနေနဲ့ဆိုရင်တော့ပါဝင်လာတဲ့ hardware spec တွေအားလုံးဒီလက်ခံလို့ရတဲ့အနေအထားမှာရှိတယ်ဖြစ်နေတဲ့ငွေဈေးတွေအရာပေါ့ကိုကတော့တကယ် P2B ကြိုက်တဲ့သူဆိုရင်တော့ဗျာ8သိန်းခွဲသုံးတယ်ဒီ Snapdragon 680ကြီးပဲရတာလားဆိုတာတော့မေးကောင်းမေးနိုင်တယ်ဒါပေမဲ့ Oppo ရဲ့ကျွန်တော်တို့ Color OS ရဲ့အတွေ့အကြုံကလည်းconvenient ဖြစ်နေဆိုတာအားလုံးသိပြီးသား Oppo သုံးနေတဲ့သူတွေကတော့ထွေထူးမဟုတ်ဘူး။ Now display အနေနဲ့ဆိုရင်ဒါ AMOLED display 90Hz သုံးထားတယ် 120Hz မပါဘူးဘာညာတော့ပြောမှာပေါ့ဗျာ။ဒါပေမဲ့ security ဘိုင်းအတွက် under display fingerprint ပါဝင်လာတာလေပို့ပြီးတော့ perfect ဖြစ်စေတဲ့အချက်ဖြစ်တယ်လို့ big quality ဘိုင်းအနေနဲ့လည်းအမြင်တွေ့တဲ့အတိုင်းပဲပေါ့နော်ကျွန်တော်တို့ဒီ A series မှာတော်တော်ဆွဲဆောင်မှုအပြည့်တဲ့ရှိတဲ့ design လုပ်ထားသလို IP54 rating ပါဝင်တာဖြစ်တဲ့အတွက်အမုံမွားရေမုံရေဆက်တွေကိုပို့ပြီးတော့အကျန်းခံကာကွယ်နိုင်တဲ့အနေအထားရှိတယ်။နောက် display မှာဆိုလည်း Corning Gorilla Glass 5ကိုသုံးမိထားတယ်ဆိုထားတယ်ပေါ့။အဲ့တော့ all round အနေနဲ့ mic တယ်လို့အဲ့ဒါကြောင့်ဆိုလိုတာပါ။နောက် dual speaker ပါတာလေ mic တဲ့ချက်။ camera တွေအနေနဲ့ကတော့ဒါ mid range phone တစ်လုံးမှာရှိတဲ့ camera အနေအထားပဲရှိတယ်။အရင်ကြီးတော့လမ်းပြန်နေအောင်ကောင်းတဲ့ထဲမှာပါတယ်ဖုန်းတစ်လုံးတော့မဟုတ်ဘူး။ဒါပေမဲ့ all round ပေါ့နော်လူကြီးမင်းတို့ပြောတဲ့ all round ဆိုတော့ game ဆော့မဲ့ hate ဆိုလဲပတ်ကြီးမှာတော့ graphic အမြင့်နေတော့မရဘူး။ဒါပေမဲ့ charo ပေါ့ဆော့လို့ရမယ်။ mobile legend ဆိုရင် ultra နဲ့graphic ultra refresh rate high နဲ့ကျွန်တော်တို့ဆော့လို့ရတာတွေ့ခဲ့ရတယ်အဲ့တော့ all round အနေနဲ့ဆိုရင်တော့ရှင်းကြည့်လိုက်မယ် speaker ကြည့်လိုက် dual speaker display အနေနဲ့ full HD black AMOLED display ပါမယ်နောက်ဒီဖုန်းရဲ့တိစောက်ဖို့ design ကလည်း premium look premium design ကတော့ဒါဝေးရကြည့်ရင်ကျွန်တော်တို့ကောင်းကောင်းခံစားလို့ရမယ်လို့တော့ထင်ပါတယ်ပါဝင်တဲ့ battery 9000 mAh နဲ့67 watt ကတော့အထွေထူးကျွန်တော်တို့ရှင်းပြမနေတော့ဘူးတော်တော်မိုက်တဲ့အနေအထားတစ်ခုမှရှိရလို့ပြောရင်းနဲ့ဒီနေ့ A78 လေးရဲ့ unboxing video လေးကိုဒီမှာနေအဆုံးသတ်ပါမယ်အားလုံးဘိုင်မှာပါခင်ဗျာ